ကျွန်တော်တို့ရေကြောင်းနေထဲမှာပြန်ပြီးတော့သုံးသက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အာယုကဆိုတဲ့အခါမှာဘုရားတို့မြတ်စွာဘုရားရှင်ဘွဲ့တော်မူတဲ့ဒီသက်တမ်းကာလအာယုကလို့ခေါ်တာပေါ့အဲ့ဒီအာယုကဆိုတဲ့အသက်ပိုင်းခြားမှာကဘာတွေရှိတယ်။အဲ့ဒီအာယုကမှာကဘာလို့ခေါ်တဲ့ဒီမဟာကကတော့သုံးညကသုံးညကဘာအသုံးညကအသုံးညကဘာလို့လည်းပြောခဲ့ပြီးပြီအဲ့ဒီအာယုကဆိုတဲ့သဘောတရားလည်းခွန်ကြီးတို့မတူပုံလေးတွေကိုအာယုကနဲ့ပတ်တယ်လို့မှတ်သားဖွယ်လေးတွေကိုလည်းပြောခဲ့ပြီးပြီခွန်ကြီးတို့ဒီနေ့ဖျားပွင့်တော်မူတဲ့ကဘာဆိုတဲ့ကဘာမှာကတော့အသုံးညကဘာလို့ခေါ်တဲ့ဖျားပွင့်တဲ့ကဘာကလည်းကဘာမျိုး၄မျိုးကဘာ၄မျိုးရှိတယ်နံပါတ်၁ကသာရကဘာနံပါတ်၂ကမန္တကဘာနံပါတ်၃ကဝရကဘာနံပါတ်၄ကသာရမန္တကဘာနံပါတ်၅ကဗဒကဘာလို့ဒီလို၅မျိုးရှိပြန်တယ်အဲ့တော့ဒီသာရဆိုတဲ့ကဘာမှာကတော့ဘုရားတဆူပဲပွင့်နေတဲ့ဘုရားတဆူပွင့်ပြီးရင်ကဘာပြတ်သွားနောက်တကမန္တဆိုတဲ့ကဘာနံပါတ်1အဲ့မန္တမန္တဆိုတဲ့ကဘာမှာတော့ဘုရားနဆူပွင့်နေအဲ့ဒီဘုရားနဆူပွင့်တဲ့မန္တကဘာလည်းဘုရားနဆူပွင့်ပြီးကဘာပြတ်သွားဝရကဘာတဲ့သုံးဆူပွင့်နေကဘာပေါ့အဲ့ဒီဝရကဘာမှာလည်းဘုရားသုံးစုပွင့်ပြီးရင်ပြတ်သွားတော့ကဘာကြီးနောက်တကသာရမန္တကဘာတဲ့ဘုရားလေးစုပွင့်ပြီးလို့ရှိရင်သာရမန္တကဘာကဘာကြီးပြတ်သွားတော့ဆိုတဲ့အတိုင်းဘုရားငါးစုပွင့်တယ်ဘုန်းကြီးတို့ဒီကဘာကြတော့ဗရကဘာတဲ့ကဘာမပြတ်နိုင်သေးဘူးဆုတ်တော့ဆုတ်ရုပ်သွားပြီအဲ့ဒီဆုံးယုတ်ချင်းကနေပြီးတော့တခါတက်တန်းနေအသင်ချေရတန်တက်တက်ပြီးတော့သင်ချေရတန်ကနေပြီးတော့အနှစ်တရားလေးတနည်းအနှစ်တရားလေးတနည်းဒီလိုဆင်းသက်လာလို့အသက်တသိန်းသန်းကြလို့ရှင်အရိမတ္တရာမြတ်စွာဘုရားပွင့်အောင်မှာအဲ့ဒါပွင့်ပြီးလို့အရိမတ္တရာမြတ်စွာဘုရားရဲ့သက်လူတို့ရဲ့သက်တန်းတသိန်းသန်းမှာပွင့်မှာဆိုတဲ့အခါကျတော့ဘုရားပွင့်ပြီးလို့အနှစ်တသိန်းသန်းကုန်သွားပြီဆိုလို့ရှင်တော့ဒါကဘာပြတ်မှာပဲဒီကဘာမရှိတော့ဒါကြောင့်ဒီဖျားတစုပွင့်တဲ့သာရကဘာတို့မန္တကဘာတို့ဝရကဘာတို့သာရမန္တကဘာတို့စတဲ့ဒီဖျားတစုတစုသုံးစုလေးစုပွင့်တဲ့ဝရကဘာသာရကဘာကစပြီးတော့မန္တကဘာဝရကဘာသာရမန္တကဘာမှာပွင့်တဲ့ဖျားရှင်ကြီးနာမကြီးနဲ့တော့ဘောရဝင်တရားဟောကြားတဲ့အခါကျတော့ငချက်ရှိစုဟောကြားလို့ရှိရင်ဒါပြည်မှာပဲဘယ်ကဘာမှာပွင့်တဲ့ဖျားလဲဆိုတာဘုန်းကြီးတို့ဒီကဘာမှာကြတော့ဗဒကဘာလို့ခေါ်တဲ့ဘာရကဘာမှာကတ္တဗမြတ်စွာဘုရားရှင်ကစပွင့်နေပြီးတော့အဲ့ဒါဘာရကဘာမှာအခု၄စုမြောက်ဖြစ်သွားပြီကောရဗမြတ်စွာဘုရားဒါကြောင့်မလို့သုသာရမန္တအနိမန္တဝရသုံးစုသာတာရမန္တ၄စုပြဘာရပင်ပင်စဘဒကာတစုတော်မြတ်မပွင့်ကတုံညကဗ္ဗကဘာလို့ဆိုပြီးတော့အိုးသူမိသားရှင်အသိလေသိင်းချင်းနဲ့ကဘာတသိင်းမြောက်မှာဘုရားလေးစုတို့ပွင့်တော်မူရဖြစ်တယ်သာရမန္တကဘာအဲ့ဒီလေးသိင်းချင်းနဲ့ကဘာတသိင်းမြောက်ကလေးစုပွင့်တဲ့သာရမန္တကဘာဖြစ်တယ်တရဏင်္ဂရာမေရင်္ဂရာတရဏင်္ဂရာဘုရားဒီပွင့်ပြီးတဲ့အခါမှာနောက်ဆုံးဒီဝင်္ဂရာမြတ်စွာဘုရားပွင့်တော်မူတဲ့အချိန်အဲ့ဒီဒီဝင်္ဂရာမြတ်စွာဘုရားပွင့်တော်မူတဲ့အချိန်ကမှာဘုန်းကြီးတို့ဘုရားလောင်းတော်ကြီးဘုရားတော်ဖြစ်တာပေါ့အဲ့ဒီဒီလေသိင်းချင်းနဲ့ကဘာတသိင်းဆိုတဲ့ကာလမှာအဲ့ဒီလေသိင်းချင်းနဲ့ကဘာတသိင်းကာလမှာဘုရားရှင်ပွင့်တော်မူတာကိုပဲအကြောင်းပြုပြီးတော့အဲ့မှာဘုန်းကြီးတို့ဘုရားရှင်ကသူ့မိသားယသိနဲ့ပတ်သက်ပြီးတော့ဘောရဝင်ဒေသနာတော်ကြီးကိုဘုရားရှင်ဘုရားဖြစ်ပြီးတဲ့အချိန်ပထမဆုံးအချိန်ကြွရပြီးတော့ဇွေတော်မျိုးတော်ဖြစ်တဲ့သာသနာ့မင်းပေါင်းတွေကိုအစည်းအဝေးသေးပြီးတော့အဲ့ဒီမှာတာဂီဝင်မင်းသားမင်းသမီးတွေဖြစ်တဲ့ပုဂ္ဂိုလ်တွေကမမနာထက်ခံလာတဲ့တွေ့အောင်အသက်ကြီးတဲ့ပုဂ္ဂိုလ်တွေက
မရှင်းခိုးပဲနဲ့ငဲတဲ့ပုဂ္ဂိုလ်တွေကိုသာလေရှင်းခိုးပြီးတော့အသက်ကြီးတဲ့ပုဂ္ဂိုလ်တွေအမျက်စွာဖျားရှင်ကိုရိုးသိမ်းမပြုရှင်ခိုးပဲနဲ့နေကြတယ်ဆွေတော်မျိုးတော်မဲပေါင်းတွေကိုမာမနာကျိုးစေဖို့ရန်အတွက်အတဲ့ကောင်းငင်ကတဲပြီးတော့အရှင်တော်ဆက်ကြဝဠာတတ်တောင်းပေါအမတန်မအလျားရှိတဲ့ဇင်းညံတော်ကြီးကိုရနာဇင်းညံတော်ကြီးကိုဖျားရှင် ဘုရားရိယာနဲ့ဖန်ဆင်းပြီးတော့အဲ့ဒီရဏဇင်းညံတဲ့မှာရေးဆုံးပြီးဆိုတော့ဘုရားရိယာတွေကိုပြတော့ပူဇော်လက်ရတော်ရဖြစ်တဲ့ရှင်မရှင်သာရိပုတ္တရာမထေရကတောင်းမှာအပ်တဲ့အတွက်အဲ့ဒီသူ့မိသားယသိကစပြီးတော့အဲ့ဒါဘုရားရှင်ကဒီသူ့မိသားယသိဖြစ်စဉ်အခါတုန်းကဘာမီတော်ကြီးဖြစ်ပုံတွေကိုဟောကြားခဲ့ပါတယ်အဲ့တော့ရှင်သာရိပုတ္တရာက ဘလို့ဆက်လျှောက်လဲဆိုတော့အဲဒီလိုဘုရားရှင်ပရိသတ်အပေါင်းနေနဲ့တရားဟောပွင့်ရတော့ယန္နာစဉ္ညံထက်မှာနေတဲ့အခါနော်ယန္နာစဉ္ညံမှာနေတဲ့ခါကျတော့ဘုရားတို့မြတ်စွာဘုရားရှင်ရဲ့အသေးတော်ဟာအမတန်မှခန္ဓာကြီးကျယ်ပြီးတော့ပြောပြလို့မဆုံးနိုင်တော့အောင်အသေးရှိတော်မူတယ်မြတ်စွာဘုရားရဲ့တကူတော်ဖြင့် ဘုရားရှင်ကရှင်လျားတဲ့ယန္နာစဉ္ညံကြီးကိုတူအောင်ဖန်ဆင်းသလားဒါမှမဟုတ်ကိုရိုတိုင်းပထူရဟန်းတို့ထိုးစဉ္ညံကြီးတော့ကြီးမအောင်တကူပြတော်ဖြင့်ဖန်ဆင်းသလားလို့မေးပေါ်ရရှိတယ်ယန္နာစဉ္ညံဖန်ဆင်းတယ်ဆိုတဲ့အခါကျတော့ဘုရားရှင်ရဲ့အဋ္ဌဝိဒ္ဓယတကူတော်ရဲ့အရာလို့ပဲဒါပြောရမှာပေါ့နော်ဘုရားရှင်ရဲ့တကူတော်ရဲ့အရာလားလို့ဒီလိုပြင်းပြပွဲရှိတဲ့အခါမှာ မြတ်စွာဘုရားတို့ရှင်တို့ရဲ့တကူတော်ဖြင့်ဖန်ဆင်းမှုကဘုရားရှင်ကမြတ်စွာဘုရားဟာတကူတော်ဖြင့်ဖန်ဆင်းမှုကိုမပြုဘဲနဲ့ဘုရားရှင်တို့ရဲ့ဘုရားအာနုဘော်ကတာမန်လူတွေကြံစီ၍မရနိုင်တော့အောင်ကြီးပါတယ်တဲ့ဗုဒ္ဓဝိတ္တရာအစဉ်တရားပေါ့အဲ့ဒီဗုဒ္ဓဝိတ္တရာအစဉ်တရားဖြစ်တဲ့အတွက်ကြောင့်ဒီမြတ်ရှင်လျားတဲ့ဇင်းညံတော်ကြီးမှလည်းလေးတော်ကန်းသာရှင်လျားတဲ့ဇင်းညံတူ
င်ဖြစ်တယ်တဲ့အဲ့ဒီတော့မကြံစည်အမကြံစည်နိုင်တဲ့ဘုရားရှင်တို့ရဲ့တကောအမှုပေါ်ကြောင့်ပဲဟိုးအင်္ဂလိပ်ကမြတ်ပြည်ကနေပြီးတော့အဝီစီငရဲတိုင်အောင်ဘာမှအပိတ်ပင်မရှိအတားစီမရှိဘဲနဲ့ဟင်းလေးပြင်းကြီးဖြစ်ပြီးတော့နေတာကိုတွေ့ရတယ်အဲ့ဒီလိုဖီလာလို့ခေါ်တဲ့အရှင်ရဲ့နောက်တောင်းနေမြဆိုတာလို့ဆက်ကြဝလာပေါ့ဆက်ကြဝလာပေါ့တသောမှာနေထိုင်ကြတဲ့ဒီနတ်မြတ်မာတွေဟာအဘိဓေကာဝေတားစီမရှိဘဲနဲ့ဟင်းလင်းပြည်ကြီးဖြစ်နေတဲ့အတွက်ကြောင့်နတ်မြတ်မာတွေကိုလည်းလူတွေကမြင်ရတယ်လူတွေကိုလည်းနတ်မြတ်မာတွေကမြင်ရတယ်ခါသိသောလူနတ်မြတ်မာတို့ဟာအဲ့ဒီလိုရှင်လျားလာတဲ့ယန္နာဇင်းညံတော်မှာဇင်းညံကြွတော်မူတဲ့ဘုရားရှင်ကိုပဂတိမျက်စိဖြင့်ပဂတိရိုးရိုးစဉ္ညာမှာကြွတော်မူနေသလိုပဲဖူးမြင်ရရတယ်တဲ့မြတ်စွာဘုရားကတော့စဉ္ညာကြွတော်မူခြင်းကပဲတရားတော်ကိုဟောတယ်ပရိသတ်ကဓာတုခေါ်နေတဲ့အခိုက်အတန့်မှာအားလိုက်တဲ့အားလတ်တဲ့အချိန်ခါလေးမှာပဲစိတ်တိတ်တရိယဘုန်းတော်ရှင်ဖြစ်တော်မူတဲ့ကြောင့်မြတ်စွာဘုရားဟာစိတ်ကိုနိုင်နင်းတော်မူတဲ့အတွက်ကြောင့်ဖလားသမပတ်ကိုလည်းပဲအချိန်ရသမျှဝင်စားတော်မူတယ်တဲ့အဲ့ဒီချိန်ကမှရှင်သာရိပုတ္တရာမထေရမြတ်ကြီးကသူ့မရှိတဲ့ဗုဒ္ဓအသေးတော်ဖြင့်ယန္တာစင်းညံဘက်တော်မှာလူလာခတ်တော့ရှင်ရှားလာနောက်လျှောက်လိုက်စင်းညံရှောက်ပြီးတော့ကြွတော်မူနေတဲ့အတွက်ကြောင့်ဆက်ကြဝလာတိုင်သသောမှနတ်မြတ်မအပေါင်းတို့နဲ့စီဝေးနေကြတဲ့လူပရိသတ်တို့ကိုသစ္စာလေးပါးတရားမြတ်ကိုဟောကြားတော်မူတဲ့မြတ်စွာဘုရားကိုအမတမအာရကြီးမျိုးဖူးမြော်ပြီးတော့ဩဒီစီဝေးကြီးဟာဖြစ်ဆက်ကြဝလာပေါင်းတိုက်တသောမှနေကြတဲ့နတ်ပြည်မာကြီးညီညာစွာစုဝေးပြီးကြတဲ့အစီဝေးကြီးဖြစ်ပြီတဲ့ဒီစီဝေးကြီးဟာကြီးစွာသောတရားဝေးကြီးတရားသဖြင့်ကြီးဖြစ်တဲ့နယ်အထူးအဖြစ်တော့ဘောဓဝေဒေသနာတော်ကြီးဟာအမတမကျေးဇူးများမဲ့ဒေသနာတော်ကြီးဖြစ်တယ်ဘုရားရှင်ကဒီဘောဓဝေဒေသနာတော်ကြီးကိုဟောကြားလို့ရှင်ဘုရားရှင်ရဲ့ဘောဓောနန္ဒကန္နောနန္ဒညာနောနန္ဒပါရမီတော်တွေကိုသိခွင့်ရပြီးတော့သရဝါဒီကိုကြွတန်းဝင်ကြပြီးတော့အမတန်ကျေးဇူးများနိုင်တယ်။ဒါကြောင့်မြတ်စွာဘုရားမှာကြီးညွှန်းခြင်းသရတရားတွေပွားမအောင်ဆောင်ရွက်နိုင်မဲ့ဒေသနာတွေဖြစ်တယ်တဲ့။ရှင်သာရိပုတ္တရာကအဲ့ဒီလိုစိတ်ထဲမှာကြံတယ်။ငါမြတ်စွာဘုရားရဲ့နိယတ
สุปาญาติขันธ์เนี่ยนิกาซะပြီးတော့ဘောဓဝေပြည့်စုံကြီးကိုဘုရားရှင်ကိုမေးရောက်မေးလျှောက်လိုက်ရရင်တော့တောမှာပဲဆိုပြီးတော့ရှင်သာရိပုတ္တရာကအဲ့လိုအကျဉ်းတော့ဖြစ်ပြီးတော့လဝဲဘက်ကလဝဲတစ်ဖက်ပကုန်းထဲမှာလက်ကတော့တင်းတင်းငါကိုလက်ကတော့စာမဲ့တင်ပြီးတော့မြတ်စွာဘုရားထာမအနိကရောက်ပြီးတော့ဥကောင်းထဲမှာလက်ကို 내เสียเปียเท่มาโมแล้วกูฉีพี่รอกิริโตติมาวิราภินิหารอนรุฑฑมะอสัจฉิเดต้องหาราทุกเพียงเนี่ยสว่าพระเยอภินิหารอนรุฑฑมะอสัจฉิเดต้องหาราทุกเพียงเนี่ยสว่าพระเยบุรุเวสันชีอฏิกะจิ้นเซนอายุโกเมียนชอกทาเดะแต่เจ้ากิริโตติมาวิราภินิหารอนรุฑฑมะ กามิกาลีเตยาธีระปัฏฐิตาบริมุฑฑมะเกโตติมาวีระอภินิหารอนรุฑฑมะกามิกาลีเตยาธีระปัฏฐิตาบริมุฑฑมะมาวีระตัมมปราตัมมปรานาสิกขิสะสินวาเลฤยปยาติจิมาโตลงลาวิริยะลิสิรอมุเวทะโต นรุฑฑมะลุรุฑเถเมนะเถตตะลุรุฑเถเมนะรุฑเถตะภิมารุฑเถเกโนอมงขังโมตองหลูมูเมสวาพะยาติชิเมพะยาอิอภิเนหารอนระเบวะตั้วตั้วไลคงตองไลคงตาตองตองไลตองตานระเบวะตั้วตั้วไลคงตองไลตองตาพงโดคงพงคงโดอาลุจิมาติ เทียพิยังสุปันโนมุเกจิงโกกิริโตเปตุชุอมัยยะปามีนิเมสวาพะยาธีระตาเวญุฏฐญาณตะเกชิเมนพะยาเตยะเตชิเมนพะยาธีกัมมิกาลิเปกะกะวาเปชิงฆานัยอุตตมะโพธิปิสิกาโพธิตาวกะโพธิโลแทอะริปริโยกะญัตเถละสวาโตตัมมาตัมโพธิ บอดีสุจีโกปาริฑาสิทธิ์โดญุกะยะโลบาอุปันทวาตองตาอัคเขปาตินิเมสวาพะยาทานันติเนสะเนกขมังปัญญาวิริยะสกิริตาขันติทิสสะมริฏฐานามิตุเปขาสะกิริตาธีราตะเวญุฏฐญาณตะเกชิเมพะยา เดชเมพยาอิธานิสะธานะปารมีรอโกละกองติเลสะติละปารมีรอโกละกองเนกเมนสะเนกขมะปารมีรอโกละกองปัญญาสะปัญญาปารมีรอโกละกองวิริยะสะวิริยะปารมีรอโกละกองกิริตะอเปตุชุอะเปตุชุอะไมอะบามณีเมสวาพยาขันติสะขันติปารมีรอโกละกองติสินสะติสะปารมีรอโกละกองเดชานิสะเดชานปารมีรอโกละกอง เมตตาสะเมตตาบารมีรอโกละกองอุเบกขาสะอุเบกขาบารมีรอโกละกองกิริตาเปตุชุมะอะยะชุมาชุอิเปตุชุอามัยยะบามณีเมสวาพะยาทาตาบารมีเตยาธีระกิติติโลกนายกะกะตังอุปาปารมีปุญญะปรมัตถะบารมีกะทังธีระตาเวญุฏฐญาณะทะคิงဖြစ်တော်မူပါသော โลกานายกโลกาทั้งบารมีสิทธิ์ตัวกองๆဖြစ်တော်မူသောမြတ်စွာဘုရားတရားရှင်ဘုရားသည်သတ္တပါရမီပါရမီတရားကျင့်ဆယ်ပါးတို့ကိုကိရတိဘဲသို့ရှိမှအမှတ်ရပါမည်ဟိုအမှတ်ရမည်ဟိုပြု၍ကိရတိကိရတိဘဲသို့ရှိမှအမှတ်ရပါမည်ကိုပြု၍ပုံနာတဆင်းတဲ့တဆင်းရင်းတဲ့ရဲ့အောင် ဖြစ်ခြင်းစည်းဘူးတော်မူခဲ့ပါသည်မြတ်စွာဘုရားကထံဘေပုံစိတ်ဖြာဘေချင်းရာဖြင့်ဥပပါရမီဥပပါရမီတရားကျင့်ဆယ်ပါးတို့တရားတို့၎င်းကထံဘေပုံစိတ်ဖြာဘေချင်းရာဖြင့်ပရမတ္ထပါရမီပရမတ္ထပါရမီတရားကျင့်ဆယ်ပါးတို့ကို၎င်းပုံနာတဆင်းတဲ့တဆင်းရင့်တဲ့ရဲ့အောင်ဖြစ်ခြင်းတော်မူခဲ့ပါသည်မြတ်စွာဘုရားတဲ့ မြတ်စွာဘုရားကိုရှောက်တာမြတ်စွာဘုရားပါရမီ၁၀ပါးဒီဟိုဘယ်လိုပဲပုံနည်းနဲ့ကျင့်တော်မူခဲ့ပြီးတော့ဖြစ်ခဲ့ပါလေမြတ်စွာဘုရားဘယ်ချိန်ကာလမှာဘုရားစုကို
สุภาพบิดาเป็นเงินงานมาพยาศีเนี่ยพยาธิสุจิโกย่ารอบุบาลเนี่ยสวาพยาศาสิเพียงเสียนตาลีบุตรามเทกาเนี่ยสวาพยาศิโกชอบอันนี้ข้ามาไปดูฐานะบารมียามาสโลเชนอ่ะต้องมีสิ่งใดสุดเลยจำจำบีบีบารมีตามประมาทอุบะบารมีประมาทบารมีทีละเล็ดดูดูเว้ฐานะบารมียามาเจ็บไปเอาซะ ขณะนี้ก็ส่งลูกจีสุดเลยฐานะบารมีเยอะๆพอดีก็คุยอยู่ดูเสียนูเนี่ยจ้าเลยลูกดีก็ฐานะบารมีทุเรียนยาบีโร่เจ้าก็ลูราโร่อืมอันเดียลูราโร่ซาดิเป็นขณะก็จริงเองจีดีก็เนี่ยจีรัวเรลูราโร่ซาดิเป็นเอ็งอาจริงเองดีก็ส่งลูกจีดีฐานะอุบะบารมีมีอันเดียก็ส่งลูกบีโร่ ลูกได้ยังอารมณ์ฐานะปรมัตถ์บาลมีเด็ดดาเช่นเดียวกันบาลมีตัวมีอะไรเจ้าเนี่ยบาลมีกบารุวาเลติโลเวอภิญญาอุสปิสิอุสาบานารีเบสิสงโชมาวมีเจ้าเพนเนติลาโกเทนเดนยังสักชาวเชียงสุเลติลาดีติลาบาลมีโยโย่อากุเชบาติลาอุบาตุกบาติลาเซบาติลางาบาติลาซาดิเป็นสาวเทนเดนีละ อะไรมาบอกกูเองอาจริงเหรอเบื้องต้นช่วงมีกูมีเจ้าเพนเนี่ยเทนเดนสักชาวเด็ดตีลาดีฮาเลตีลาบาลมีรอดเลยมีมีเอเด็ดเจ้าสิสองช่วงสีรากูมีเจ้าเพนเนี่ยเทนเดนสักชาวเด็ดตีลาสักชาวมุลีอาตีลาประมาทบาลมีสุบิโรอันนี้ลูกบาลมีดีกูเอียร์รับบ่ฐานะบัดลูกพ่อยลูกฐานะบาลมีตีลาบาลมีเรื่องนี้เนี่ยบัดลูกพี่อาชีพเจ้าหน้ามุกเอเร่ อาจารย์ว่าลีดีกูเรียกพ่อยูอาจารย์ด้วยห้องไม่บอกเลยอาจารย์อาเปียนเอาพ่อยูนานาบาลมีอะไรกูพูดเรื่องข้ามาโยโย่นานาบาลมีเดโมเพนเนพ่อยูสต้องการนิบาบุซิมันดาวะแต่ถ้าบาลีด้าซาลูกคนเรียกยมเองไอ้ยมเองจะมาสุรุษเองยมเป็นยังไงพี่ดอมูเรียกฮารุงะ ส่งงานจ้าลาเรโบนายังสอนลาเรแต่เจ้าก็จะแก่ดูการโบนาลุ่มมาเทมีโรมีผู้แก่มีโรเยอะๆดาวนี้มีบางยี่ด้วยเซมีโรแต่ก็ไม่เงี้ยมก็เป็นเนี่ยคงเซมีโรปุโรกุส่งลูกแก่เลยแต่ลองดูยังยังด้านหน้าพี่โยโย่ด้านหน้ามอดด้วยเนี่ยด้านหน้าประมาทบาลมีเลยที่เจ้าอยากดีดูเลยพี่โรน่าดูบาลมีโรดีขันเนี่ยมาพี่โรเขาจะไม่บอกเอาดีละบาลมีเนี่ยพัดเดินลุ่มเลยไป ซาดาลิดานีบะเด็กงาบาลานซ์มาเด็กงาบาลานกามีไอ้เด็กงาบาลานกามีพี่เด็กขาดงาชิดฐานะมาพี่อาเชนดีเด็กงาบาลานกามีกูชิดฐานะพี่เด็กฐานะกูมาตั้งเจนีทูบีโรอะไรยัดดีมาอ่านเวดอเอาหน้ามาพี่ดาวกูทูจาร์เลยแต่เช้าเอาดอมาสูริกูอันนี้มาทวีเป็นเนี่ยพี่อาเชงาอันเด็กเด็กขันบีโรเด็กงาบาลานกามี อันเดียก็ส่งวิบิโรตุยตีลาดีกูเทนเดนสาวชาวดอมูระลาวดอมยัยตีลาฮะตีลาประมาทบาลมีเด็ดที่ยาวนิวเลพอยดูตีลาบาลมีกันจารอเจริญหัวใจไหมไปดูซาดาลิดานีบาสุลาตุดาโดมาซาสุราชีเดอันนี้ซาดาลิดานีบาสุลาตุดาสุลาตุดาโดมาซามาสุลาตุดา ตุดาโดมาลูกคนเลยสุลาตุดาโดมาเมื่อเช้าเด็กข้ามาอันเดียบีอันเดียกูมึงเงี้ยกูเป็นเนี่ยเลือดตัวตัวยาชิทาบีเด็กเช่นเด็กตุดาตนาหนีบีโรจีเด็กเนาะช่วงเช้าล่ะก็บาลานดีบีกาตุดาตนาหนีบีโรมีชีเกะบาลานดีมีมาหูอันนี้พี่เราตุดาสุลาตุดาโดมาเมื่อเลือดตัวบาลานดีมีมาหูเป็นเนี่ยตุดาตนาเมื่อหนีบีโรมีชีเกะอันนี้มีเมื่อเช้าเด็กนี้กู เย่ยี่ส่งลงไปแล้วตัวช่วยดอกมือแก่ไปแล้วลองดูดีนี่ขมาบาลมีพี่เจ้าเนี่ยพระนิทานพระมาตานี่ขมาบาลมีเด็ดตัวช่วยเจนพระมาตาโยโย่โมหูซีเจนี่ส่งไปแล้วตัวช่วยตัวละแล้วก็นับบาลีพี่เด็กบาลมีปัญญาบาลมีจารอแต่ละการนี้บ้าแต่ละแต่ดูบัตรด้าเสมาแต่ดูบัตรด้าสุนักตีนักตุขมีปัญญาสีดอกมือแก่ขมา เจ้าข้าที่ไอ้เรื่องมาป้าชินี่เนี่ยมือเหี่ยวมือโซกุบยาสีพิจิวิโรอันเด็กฮอดเด็กฮอดเด็กประมาณอันเด็กฮอดเด็ก
ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ထိုသေရေခာသေအရှင်ဖြစ်တဲ့ပုံနာအာအသက်ကြီးဘေးမှာကင်းဝေးအောင်စောင့်ရှောက်တော်မူခဲ့တဲ့ပညာရှိတဲ့အလောင်းတော်သူမြတ်ရဲ့ပညာတော်ဟာပရမတ္ထပညာပါရမီတဲ့ဝိရမောဒနာစသည်ဖြင့်ပါရမီတော်တွေဖြစ်ခဲ့တာခါမှာလဲဒါပညာပါရမီတော်တွေဖြစ်ခဲ့တယ်။ ဒါပညာပါရမီပရမတ္ထပညာပါရမီဝိရိယပါရမီတော်တွေနံပါတ်5ဖြစ်တဲ့ဝိရိယပါရမီတော်မှာတော့မဟာနိဗ္ဗာန်ဝိရိယမှာစနကဆံမှာစနကမေတ္တာဖြစ်တဲ့အခါမှာအလုံးသိကြတဲ့တိုင်သမုဒ္ဒရာကြီးအတွင်မှာခொနည်းရဲ့ခொနည်းလီမျောပြီးတော့အခြားသူတွေကိုသိသိပျက်စီးကြပြီမယ်လို့ခொနည်းရဲ့ခொနည်းလီပျက်စီးကြပြီမယ်လို့သူကစိတ်ပျက်ပြီးတော့မနေဘဲနဲ့စိတ်ပျက်ခြင်းပြောင်းလဲခြင်းမရှိဘဲနဲ့အဲ့ဒီသမု
တွေပေါ့အဲ့ဒီလိုဝိရိယပါရမီတော်တွေကိုထားပြီးတော့ကုတယ်ရေနှင်းနေတဲ့အချိန်ကမှရေကူးနေတဲ့အချိန်ကမှပဲဘာမှမစားမဲ့ဘူးဥပုသ္စမင်းဆိုပြီးတော့အဲ့ဒါ7ပါးသီလတွေဥပုသ္စသောင်းတည်နေတဲ့ဒါပရမတ်ထဝိရိယပါရမီဝိရိယတရားတွေအားထုတ်ခဲ့တာဒါပရမတ္ထပါရမီတော်တွေပဲဒါအကျဉ်းတွေပေါ့နောက်တခါဘုန်းကြီးတို့ခန္တီပါရမီဆိုတာရှိသေးတယ်သရောကနိဗ္ဗာန်ပုစိမန္တဝဲခန္တီဝါရီဇတ်မှာတရားလောင်းခန္တီဝါရီယသိဖြစ်တော်မူတဲ့အခါတော့အခါတော့ကာတိတိုင်းရှင်ဖြစ်တယ်ဘယင်္ဂလာဘုမင်းကဒါနော်ဘယင်္ဂလာဘုမင်းဆိုတာဘုန်းကြီးတို့ရှင်သေဝရအလောင်းမဲ့အမတန်ထက်တဲ့အစိမ်ကြီးပြည့်ခြေရည်လက်တွေကိုဖြတ်တော့ပြီးတော့လောတာတော်မှာစိတ်စေတနာလုံးဝစိတ်မဆိုးပဲနဲ့တေတုံးကြီးဘာမှကလာဘူးမင်းကိုအမျက်မထွက်ပဲနဲ့ကြီးစွာသောဆင်းရဲဒုက္ခတွေကိုသီခံတော်မူခဲ့တဲ့အလောင်းတော်မြတ်ရဲ့ခန္ဒီပါရမီအထွတ်ထိပ်ရောက်လို့ပရမတ္တခန္ဒီပါရမီဆိုပြီးတော့ဒီလိုဖြစ်ပေါ်မူပါတယ်ဘုရားတို့အတိတိနိဗ္ဗာန်မာသုဒ္ဓသောမဆက်မှာမာသုဒ္ဓသောမဖြစ်တဲ့အခါအလုံးသိကြတဲ့အတိုင်းဗောဓိတာရဆိုတာလူသားစားတယ်အဲဒီဘောဓိသာရလူသားစားတဲ့ဘောဓိသနာထာမှာနေ့စဉ်နေ့စဉ်တွားပြီးတော့နေ့စဉ်နဲ့တဲ့ဒီဆက်ဆက်ပြီးတော့သူဟိုနောက်ဆုံးတိုင်းပြည်လူတွေကုန်တဲ့အခါကျတော့သူဒီမာသုဒ္ဓသောမမြင်မြကျန်တဲ့အခါကျတော့ဘောဓိသာရလူသားစားရဲ့အထာမှာကဲဂရိကိုဝန်ခံတဲ့အတိုင်းနေ့နောက်နေ့ဒီနေ့နောက်နေ့နောက်တနေ့နဲ့ဆက်ဆက်ပြန်ခဲ့ပါမယ်ဆိုတဲ့ဂရိသစ္စာတကားကိုစာမန်းသိရတာနဲ့ကိုရောရဲ့အသက်ကိုငတ်ွက်တော့မမှုပဲနဲ့အဲဒီသစ္စာတရားလို့ခေါ်တဲ့ဝန်ခံချက်တိုင်းပြန်လာပြီးတော့တရားတစ်ပါးသောမင်းတွေကိုအသက်ဘေးမှလွတ်မြောက်စေခဲ့ပြီးတော့အဲဒီသစ္စာပါရမီတော်လို့ခေါ်တဲ့အမတန်သစ္စာရှိတဲ့ဘုရင်အဖြစ်လောင်းတော်ကြီးဟာဝစီသစ္စာမင်္ဂလာဝေဒီမင်္ဂလာသစ္စာတွေကိုပြုတဲ့အတွက်ကြောင့်အဲ့ဒါသစ္စာပရမတ္ထပါရမီတော်တွေဖြစ်ခဲ့ရေဒနာပါရမီဆိုတာကမာနိဗ္ဗာမူကပက္ခမူကပက္ခဆိုတာဘုန်းကြီးတို့တေမိယဆက်ပေါ့အဲတေမိယလောင်းတော်တေမိဆိုတာအာလောတိကြတဲ့အတိုင်းပဲရှင်ပြန်လောရမှာကြောက်လို့စကားမပြောဘူးဝေးလာတဲ့ကွာသူကအရင်ဘွားတွေကရှင်ပြန်ဖြစ်ခဲ့လို့ငရေကြတာတွေကိုသူပြန်မြင်တယ်ရှင်ပြန်လောက်တဲ့အခါကျတော့မတရားရာဝတရားရာကောနားမလဲတော့ဘူးမတရားမှုကတော့များမယ်လို့ထင်ပါတယ်အဲ့လိုမတရားမှုတွေနဲ့ပဲသူတို့အသက်တွေကိုတားပြီးတော့ဆင်ခိုင်းတဲ့အတွက်ကြောင့်ငရေကြသွားတာအဲ့ငရေကနေပြီးတော့ပြန်လွတ်လာတဲ့ခါကျတော့ဒီဖျားလောင်းတင်ပြီးမင်းသားဖြစ်တဲ့ပုဂ္ဂိုလ်ကဒါကိုသူသိသွားတယ်ငရေဆိုပေမဲ့အဝိဇ္ဇငရေတော့ဟောဟာမတူပါဘူးလေအဲ့တော့တင်ပြီးမင်းသားဖြစ်တဲ့အချိန်ကတော့အဲ့လိုသူတို့အသက်ကိုတားပြီးတော့ရှင်မင်းဖြစ်ရမှာကိုသိလို့ရှင်မင်းဆိုတဲ့လုပ်ငန်းတွေကအမတန်အကုသို့များတာပဲဆိုပြီးတော့အရှင်ပြန်လောရမှာကြောက်လို့ငငယ်လေးကစကားမပြောပဲနဲ့နေတာနောက်ဆုံးအဖေလုပ်တဲ့ရှင်ပြန်ကြီးကအမတန်အနေနဲ့သားကိုအသက်ကြတဲ့စေဖို့ရန်အတွက်တတ်တော့မယ်ဆိုတဲ့ခါကျတော့မှဆွံ့ရောင်အယောင်ဆောင်နေတဲ့နားပြန်ဆောင်နေတဲ့အကျင့်ကိုလုံးဝမဖြစ်ထွက်ပဲနဲ့နောက်ဆုံးတောထွက်ရသည့်တန်အောင်ဘုရားရှင်ဘုရားလောင်းတော်ကြီးဟာအတိတ်ကမဲ့သူ့ရဲ့တော်ထွက်ရအောင်ဆိုပြီးတော့တဏှာတွေကိုလက်မခံရအောင်တော်ထွက်တော်မူခဲ့တဲ့ဒီအဋ္ဌံပါရမီတော်ဒီဒီပရမတ္ထအဋ္ဌဌာနပါရမီတဲ့နောက်တကား
Metta ပါရမီဆိုတာအားလုံးသိကြတဲ့အတိုင်းပဲသုဝနာသမ္မာသုဝနာဆရာသေတာဖြစ်တဲ့အချိန်ခါတော့ကသူ့အသက်ကိုမငဲ့ကြွယ်ပဲနဲ့ရဝါရီရှင်မာဘုရားအတွက်မေတ္တာတရားတွေပွားပြီးတော့နေတဲ့အလောင်းတော်သူမြတ်ဟာမေတ္တာပွားမှုအဲ့ဒီမေတ္တာပွားမှုဒီပရမေတ္တာပရမထပါရမီအစင်ရောက်တယ်။နံပါတ်10ဖြစ်တဲ့ဥပေက္ခပါရမီကြတော့ဧကကနိဗ္ဗာန်လိဒဝေလောမန္တသမ္မာအာဇီဝကတက္ကရောဖြစ်တဲ့ယံတော်ဖြစ်တော်မူပေမဲ့လို့အာဇီဝကတက္ကရောယံတော်ဖြစ်တော်မူတဲ့အခါအဲ့ဒီရွာသူရွာသားတွေပြုလုပ်အပ်တဲ့ဖောက်ပြန်မှုအမျိုးမျိုးပညာရှိသူလူပေါင်းတို့ပြုလုပ်တဲ့ဘူးသောမှုအမျိုးမျိုးတို့ကြောင့်လောဘဒေါသလုံးဝမဖြစ်စေဘဲနဲ့လိလူရှိတော်မူတဲ့ဘုရားလောင်းတော်ကြီး ဥပေက္ခပါရမီတဲ့ဒီအကြောင်းလေးကိုလည်းခွန်ကြီးတို့ဆိုင်းဆရာဝတ္ထုကြောင့်အခြေလေးကိုဝိဇာထာဂရာရိနဲ့ပတ်သက်ပြီးတော့ဒါလေးတွေဟောမယ်ပေါ့အဲ့လိုရှင်သာရိပုတ္တရာမထေရ်မြတ်တောင်းပန်လျှောက်ထားတဲ့အတွက်မြတ်စွာဘုရားဟာဝေနယသရဝါတို့အဲ့ဒီဝေနယသရဝါတို့ရဲ့စိတ်နှလုံးကိုငြိမ်းစေတဲ့အမြတ်ကြီးအကျမ်းကိုသုံးဖြန်သည့်ပမာပိပိပါမောဇနန္တံသောကတံလာဝိရောဒနံစရှိတဲ့နဂါရာတို့ဖြ
ဒီကိုလည်းပြုတတ်တယ်ဖျားလောင်းတို့ရဲ့ကျင့်စဉ်တွေ Toka kathin chong nhìn nhìn gula bida de pia lão nu ye jin sen jin la. Jin sen jin, jin sen chị de bodu vim briba go. Jin jan jogo aru jagong lao lu. Kathin lao lu na jima da ru aru aza ma da mori suji go bamu yan sen dan o mu zin ri. Kabiza da ra da di sutu rosa a din ki. Amaran na ma negaran da da ni ya ma nora ma sa chị de. Narabong go yan and aze. The gara rupin, that's a sende, had he bodu in the narrow yajiko. Nunavi mari, daru cozy nine out, hoja or mugere, no, for you bodu in the narrowji. Hoja ro, digo, be so like that come and never about gare the day. Azo go kayan, dachijare, the show level alma abu matija, that was the garo. May you madrone that I'm she bad, eh? I did borrow a day that caragaro. Go yan at Nazi, the carabe. Need a nagata, need a nagata, so that need ample. I think any matter do ye the car. Send that evil drum to ye the car. That's why we had to read the car you bound like carabon, she said the carashi. I bought up again the car can end. I do by me at that or he. We want it, I do by me. I get time, I think it is the carbon. The car got up on those and a shigara sheet. I don't choose one bound and do shay. Eddie Bodaway, Yangy the Jello. Got up on the town that corner say, sheet. At the town that corner say, sheet at Bodaway go. That's why I'm chasing Hoja at a time for you to dig in it. Hoja jam, eh? Naja jam, eh? ဒါကြောင့်မလို့မြတ်စွာဘုရားရှင်ကဤကဘာမှာပြည့်ရည်ရည်ရှိတော်၄သိန်းချင်းနဲ့ကဘာတသိန်း တနည်းအားဖြင့်မသေးနိုင်တဲ့လူမျိုးဝတ္တီဆိုတာရှိတာနတ်များရှိတဲ့နေပြီးတော်လို့ဒီလိုဆိုလို့တယ်ပေါ့မသေးတဲ့တိုင်းပြီးအမရပူရမသေးတဲ့တိုင်းပြီးဆိုလို့အမရဝတ္တီတဲ့နတ်များရှိတဲ့နေပြီးတော်ကြီးဘုန်းကြီးတို့ဝိနည်းကမာဝဲကဘေသစခဏကမှာပါတဲ့ဒီအကြောင်းအရာလေးကတော့ Barili
ပန္တိလိပုတ်ပြီးတည်ထောင်တော့မယ်ဆိုတဲ့အခါကျတော့သူတည်တာပုံနာဝတ္တကာရပုံနာလို့စီမံရတာနဲ့တပြိုင်နက်တည်းကရှေးဥစွာလာရောက်ပြီးတော့နေရာသတ်မှတ်ယူကြတာတွေအားလုံးလည်းသိကြတဲ့အတိုင်းပဲအခုပတနာလို့ခေါ်တဲ့ပန္တိလိပုတ်တည်ထောင်မယ်ဆိုတော့သူနိဒပုံနာနဲ့ဝတ္တကာရပုံနာကြီးလို့စီမံပြီးတော့ဒီနေရာတွေကိုအင်းနဲ့ယာစီစားတော့မယ်ဆိုတော့နတ်တွေကရှေးဥစွာလာပြီးတော့နေရာသတ်မှတ်ယူငင်ကြတယ်အဲဟိုကြီးနဲ့နတ်တရားယူငင်သတ်မှတ်ထားတဲ့နေရာတွေရက်ွက်တွေမှာဘုံကကြီးနေတဲ့မင်းတွေအမတ်တွေတတိတွေတကြွတွေရဲ့နေထိုင်ရရက်ွက်ဖြစ်လာတယ်ဘုံတကူအစားအစာရှိတဲ့နတ်တွေသတ်မှတ်ယူငင်ထားတဲ့ရက်ွက်တွေမှာဘုံတကူဘုံတကူအလတ်စားရှိတဲ့နေရာထံွက်ယူထားနေရာသတ်မှတ်ယူထားတဲ့နေရာတွေမှာဘုံကလတ်စားရှိတဲ့နေရာတွေပုံကူတွေရဲ့နေရာဖြစ်လာတယ်ဘုံကသေးငယ်တဲ့နတ်တို့သတ်မှတ်တဲ့နေရာရက်ွက်ဒီမှာဘုံကသေးငယ်တဲ့လူတို့ရဲ့ရက်ွက်နေရာဖြစ်လာတယ်လို့ဘုရားရှင်ဟောကြားထားတာရှိပါတယ်။ဝိနည်းမာဝဝိသဇ္ဇခန္ဓကဒီစကားရကိုထောက်ပြီးတော့အမတန်ကြီးကျယ်တဲ့အကြီးကျယ်ဆုံးဖြစ်တဲ့မင်းနေပြီးတော့ကြီးတည်တဲ့နေရာမှာအနများပင်အကြီးကျယ်လာပြီးတော့နေရာယူသတ်မှတ်ရမှာဖြစ်ပါတယ်။အဲ့လိုနေရာယူသတ်မှတ်ပူဇော်ပြီးတော့ပဲသတ်မှတ်ပြီးတော့ယုံငင်းဆောင်ရှောက်နေထိုင်ကြတဲ့နတ်များတည်ရှိကြောင်းကိုသုတာစေရန်ဒီနေရာမှာအမရဝတီဆိုတဲ့အမည်ကိုမြစ်ခေါ်ရင်ဖြစ်တယ်တဲ့ဝတီဆိုတဲ့ပါဠိဝတီဆိုတာကရှိတာပေါ့မြန်မာစကားဖြင့်ပြောရင်များစွာရှိသောလောကမှာဥစ္စာအနေငယ်ရှိတဲ့ပုဂ္ဂိုလ်ဥစ္စာရှိတဲ့တဏှာရှင်လို့ခေါ်ရုံထောင်းဆံမရှိဘူးအများကြီးရှိမှသူတော်ရတဲ့လွန်ခဲ့ပြီးတော့ပုံမရှိမှဥစ္စာရှိတဲ့သူကိုဥစ္စာရှင်ဥစ္စာဒနာရှင်ဆိုပြီးတော့ခေါ်ပြုသလိုပဲဒီမျိုးတော်ကြီးဟာအမတန်မှကြီးကျယ်တဲ့မင်းနေပြောပြီးတော်ကြီးဖြစ်တဲ့အတိုင်းတကောကြီးတဲ့နတ်များပင်လာရောက်ဆောက်ရှောက်နေထိုင်ရာမျိုးတော်ကြီးဖြစ်တဲ့အတွက်ကြောင့်မရဝတီဆိုတဲ့အမည်ကိုဒါခေါ်ရတာပေါ့အဲ့ဒီအမရဝတီမင်းနေပြီမှာအမရဝတီမင်းနေပြီအဲ့ဒီအမရဝတီမင်းနေပြီမှာအယားယာစီကားနေတယ်တဲ့အမရဝတီမင်းနေပြီဆိုတာကအယားယာတိုင်းမှာစီကားပြီးတော့စီကားပြီးတော့စနစ်တကျစီမံအုပ်ချုပ်ထားတဲ့စီမံပြုလုပ်ထားတဲ့မင်းနေပြီရောကြီးဖြစ်တဲ့အတွက်ကြောင့်အိုးကြည့်ရှုဝဲအမတန်လှပါတယ်စင်လန်းဆိုးပြေးတဲ့တာယာတဲ့မြေတွေရှိတယ်အရေးကြီးစံပေါ်များတယ်အစာရည်စာရည်ပေါ်များတဲ့အခုခေတ်ဒီမြို့တော်အလှပတွေလုပ်ထားတဲ့အခါမှာ holiday ထွက်လို့ရှိရင်အဲမြို့တော်စီမံကိန်းတွေနဲ့စနစ်ကျစီမံထားတဲ့မြို့တော်တွေလိုပဲအစာရာနေလည်းပေါ်များတယ်လူတို့ရဲ့အသုံးဆောင်တွေလည်းပေါ်များတယ်အိုးလာသည်မပုဂ္ဂိုလ်တွေဘယ်ကလာလာလာတဲ့ပုဂ္ဂိုလ်တွေကလူတွေနဲ့တည်းရဲ့စိတ်နှလုံးကိုမွေးလျော်စေနိုင်တယ်ဟဲ့မြို့တော်ကြီးဟာအဲ့ဒီမှာအတန်း၁၀ပါးရှိတယ်စေတံမြင့်တံယထာတံစီတံမယိုးစီတံစောင်းတံတချင်းတံခီယုသင်တံစီဝါတံဖိတ်ကြားတံဒီဟုသောအတန်း၁၀ပါးမပြတ်ဖဲနဲ့ဒီအတန်းนี่စီကားနေတယ်တဲ့အတန်း၁၀ပါးကြောင့်အတန်းဆိုတဲ့အနေအမှာဘုန်းကြီးတို့အတန်း၁၀ပါးကိုဘောရဝင်ပါဠိတော်မှာအတန်း၁၀ပါးအတန်း၁၀ပါးလုံးလုံးစုံလင်အောင်မပြတ်ဘူး၆ပါးပဲထုတ်ပြန်ထားတယ်ဘုရားဒီမိဂနိကမှာဝေကပရမပရိနိဗ္ဗာန်သုံးတဲ့ဘုရဝင်ထာဂရမှာတော့အတန်း၁၀ပါးလုံးပြထားတာရှိပါတယ်။အဲ့လိုပြဆိုတဲ့အခါမှာတာမနဲ့ကာလအတန်းမျိုးခွဲထားတဲ့အတွက်ကြောင့်တာမနဲ့တာလမှာတာလနဲ့အတန်းတူပဲ30ပြည့်ပြီးတော့နေတယ်တဲ့စားလဲပါတောက်လဲပါစသဖြင့်ဖိတ်ကြတဲ့ဤမန္တနအတန်းဒီ30ခုမြောက်ဖြစ်ပြီးတော့နေတယ်မဟာပြိနိဗ္ဗာန်သို့ပါဠိတော်နဲ့ဘောဓဝေတ္တကရာမှာဘောဓဝေတ္တကရာပါဌသအထာကတာမူလတိကာတို့မှာဖိတ်ကြားသည်တဲ့ဆယ်ခုမြောက်အတန်ဖြစ်ကြောင်းကိုဟောကြားဖွင့်ပြထားတဲ့အတိုင်းတမ္မနဲ့တာလဟာပါတယ်ဆိုရင်ခွတ်ခွင်းသံနဲ့ကျင်းနှင်းသံဆိုတဲ့အတန်တစ်မျိုးစီမယူဘဲနဲ့စီဝါသံဆိုတဲ့ခွတ်ခွင်းဆိုတာစီးနဲ့ဝါပေါ့ခွက်ခွဲသံနဲ့ကြီးနှင်းသံဆိုတဲ့အတန်ကိုတစ်ခုစီမယူဘဲနဲ့စီဝါသံဆိုပြီးတော့တစ်မျိုးတည်းယူလိုက်လို့ရှိရင်အဲ့ဒီဖိတ်ကြားခြင်းမိမန္တနအတန်ဆိုတဲ့အတန်ဟာဆယ်ခုမြောက်အတန်ဖြစ်တဲ့အတွက်ကြောင့်ဒီပါဠိအထကရာဆရာတို့ဒီကဆရာတို့ဆိုတဲ့အဆုံနဲ့
ပို့ပြီးတော့ညင်ညွတ်ပါတယ်တဲ့မဟာဘုရင်မှာဣပိကဒရဓမ္မဗာဏဂါရိကကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအရှင်ဦးစိတ်သာသာဘာပြုဝန်တာကအဲဒီလိုသုံးသပ်ပြတ်ထားတယ်။မာနိဗ္ဗာန်သို့အထာထာမှာလဲသမ္မာသာဓောရိကာရတာရသာဓောဟူ၍သမ္မနဲ့တာလအတူဖွင့်ပြထားပါတယ်။အဘိဓမ္မာဒီကမှာလဲပဲသမေသတံတာလင်းဇာတိသမ္မတာလံဆိုတဲ့ဟာကိုပုတ်တူရဖွင့်ပြထားပါတယ်။ဒါကြောင့်မလို့ဒီဒါရာဒီကာတို့မှာသမ္မနဲ့တာလကိုတစ်မျိုးကြီးပဲဖွင့်ပြထားဒီကိုထောက်သောအားဖြင့်လည်းဖိတ်ကြားသံလို့ခေါ်တဲ့နိမန္တရာစာပါတော့ပါလာပါအဲ့လိုခေါ်ပြီးတော့ဖိတ်ကြားတဲ့အတိုင်းပါဠိတော်အတိုင်းပဲအတန်၁၀ခုမြောက်၁၀ခုမြောက်သောအတန်ဖြစ်တဲ့အတွက်ကြောင့်သာမခွတ်ခွဲတာလကျင်းခြင်းဆိုပြီးတော့အသီးသီးပြန်ဆိုလို့ကလည်းပြန်ဆိုနိုင်ပါပြီမဲ့လို့အဲ့လိုပြန်ဆိုပဲနဲ့သဘောတစ်ခုလုံးကိုပါဝင်စေရန်စီဝါသံဆိုပြီးတော့ကျင်းနေတဲ့ခွက်ခွင်းကိုစီဝါသံလို့ဒီလိုဖော်ပြထားတယ်တဲ့အဲ့ဒီနေရာမှာသာမခွက်ခွင်းဆိုတဲ့ဘာသာပြန်တဲ့အခါမှာခွက်ခွင်းဆိုတာကလူတွေသိမသိကြဘူးရှင်းပေါ်တာတာစကားဖြစ်တယ်ခွက်ခွင်းဆိုတာလက်ခွင်းသံကိုပြောတာအမှန်ကတော့တည်သားချက်သို့မဟုတ်ဝါအဲ့ဒီဝါကိုခွက်ခွင်းလို့မှားတယ်တဲ့ဗျာရာမဆရာတော်ကြီးရဲ့ဗိဒ္ဓနိတ္တယနဲ့မြတ်တော်ဆရာတော်ရဲ့ပညာနဲ့ကျမ်းတွေမှာဒီလိုဖော်ပြထားတယ်ခွက်ခွဲဆိုတဲ့အတာကိုသစ္စာချက်သမုတ်ဝါနဲ့ဝလခုတ်တံပေါ့သာဒဂရဏိကမှာအတန်ဆယ်ခုအရိတန်ဆယ်ခုဆိုလို့ရှိရင်နံပါတ်၁စေတနာနံပါတ်၂မြင့်တာနံပါတ်၃ယထာတာနံပါတ်၃စီကြီးတာနံပါတ်၃မယိုးစီတာအဲနံပါတ်၄မယိုးနံပါတ်၅မယိုးစီတာနံပါတ်၆စောင်းတာနံပါတ်ခွန်ခွက်ခွင်းသံနံပါတ်၈ကျင်းတဲ့သံနံပါတ်၉ခုသင်းသံနံပါတ်၃၀ထမင်းဖြောစတဲ့ဖိကြတံဟူ၍အတန်၁၀ပါးကိုအတိပြဖော်ပြထားတာရှိပါတယ်။ဟောဒီဒီဟောပူဇာတကရာမိကမှာကတော့ခုသင်းသံပါပဲနဲ့တချင်းသံဆိုပြီးတော့၁၀ပါးနဲ့ပြထားတာရှိတယ်။ဘယ်လိုပဲပြောပြောမြန်မာဝန်နဲ့ဒီဟောပူပွဲပြားကြတဲ့နေရာမှာဘောရွေပါဠိတော်ရင်းမှာကခုသင်းသံကိုတိုက်ရိုက်သယုတ်ထုတ်ပြီးတော့ဩရာရာဖြစ်တဲ့အတွက်ကြောင့်တန်ဆယ်ပါအရာမှာခီယူသင်းသံကိုခြံထမ်းရာမဖြစ်ဘူးတဲ့ခြံထားဖို့မသင့်တော်ဘူးတဲ့မြမမူတိုင်းသာအတိပြုသင့်တယ်တဲ့ဒီဟောမူမှာတော့တခြင်းသံကိုစောင်းသံထဲမှာထည့်ပြီးတော့ယူမယ်ဆိုလို့ရှိရင်တော့ယူနိုင်တဲ့အကြောင်းလေးကိုဒါဘုဒ္ဓအနေနဲ့ပြောပါတယ်အဲဒီလိုအတန်ကြီးဆယ်ပါအနေနဲ့ရှိတဲ့အခါမှာနော်ဒီအမရဝတီနေပြည်တော်ကြီးရဲ့စီကားပုံတွေကိုခုနပြောနေတဲ့အတန်ကြီး၁၀ပါးနဲ့စူညာပြီးတော့စီကားနေတာတွေကိုခွင့်ပြုရေးသားထားတာပဲ။တခြားခြားမျိုးတွေမှာတော့အမိုက်တရိုက်လဲကြတယ်။ပေါတူတွေပေါချုံးနေတဲ့မြေတွေသေးကြတယ်။ပိုးရဒီရသွားကြလာကြပြောင်းကြရွှေ့ကြ။နောက်သမင်းတို့ဇာတ်လုပ်တွေယူခဲ့ကြစစ်ကြီးကြအဲစစ်ထိုးကြလက်နဲ့ဒီလေးများဒီအသည်ပြင်းစင်ကြအစသည်ဖြင့်အဲ့ဒီလိုမသားမယာမစီကားတဲ့မြို့ရွာခြောက်ခြားတဲ့အတန်ဒီညာပြပေမယ်လို့ဒီအမရဝေဒီလို့ခေါ်တဲ့နေပြည်တော်မှာတော့ဒီအတန်မျိုးတွေခြောက်ခြားတဲ့အတန်ဒီလှုပ်ရှားတဲ့လူတွေကိုထိတ်လန့်စေပြီးတော့မတည်ငြိမ်တဲ့အတန်ဒီမရှိဘဲနဲ့ဇင်တန်ဒီမြင်းတန်ဒီစတဲ့အတန်၁၀ပါးလို့ဖြင့်ตายာနေတယ်တဲ့အမြဲစီကားပြီးတော့ตายာနေတယ်တဲ့ဒါကြောင့်လို့မြို့အင်္ဂါရရနဲ့ညီညွတ်တယ်လို့ဆိုလိုတာပဲအဲ့ဒီမြို့တော်ကြီးများမှာပြည်စုံရမယ်အင်္ဂါရရနဲ့ပြည်စုံတဲ့အပြင်အလောက်ကိုင်းကြီးလည်းမရှားပါဘူးပေါ်များတယ်စိန်နဲ့ရွှေငွေအရေးလျံကဲကြောင်မြေရွယ်ပလဲမြတ်သန္တာဆိုတဲ့ယရနာခုနှစ်ပါးအဲ့ဒီယရနာခုနှစ်ပါးမှာစိန်ရွှေငွေယရနာလေးနဲ့ပြည်စုံတဲ့ယရနာခုနှစ်ပါးနဲ့လည်းပြည်စုံတဲ့နိုင်ငံလူမျိုးကြလူများတို့ဖြစ်တဲ့စီကားတယ်ပြောရောပြောနေ။ဘာနဲ့လားသဏ္ဍာန်တူလဲဆိုရင်အရာရာပြည့်စုံလုံးအားကြီးလို့နတ်ပြည်များကောင်းမှုပြီးကြော့ကုသိုလ်ကံတွေပြည့်လျံကဲမိုးပြီးတော့ဘုန်းကံရှင်တကုရှင်တွေနေထိုင်ရာဌာနလည်းဖြစ်တယ်တဲ့ဘုန်းကြီးတို့အခုခေတ်အမေရိကတို့လိုပြည်တိုင်းတို့လိုနေရာမျိုးဥရောပလိုနေရာမျိုးဒီလိုနေရာမျိုးတိုးတက်တယ်ဆိုပေမဲ့လည်းဒီအမရဝတီနေပြည်တော်နဲ့ပတ်သက်ရင်
đi đàn này mà ra ngoài đi nhiều rồi hà rồi mình đam mà nhiều rồi thì mà xí gà bây giờ chú già này nhiều rồi vậy thì mà ra ngoài đi nhiều rồi lọ xí gà là mình xí đi vu rồi từ lúc bây giờ mà vậy ở đây mà ra ngoài đi nhiều rồi mà tôi mới ra xí tôi mới ra lúc hồi đấy bọn nó xí đấy bây giờ tôi mới ra lúc hồi đấy xí đấy cái này chỉ mới ăn được bia nhà xí luôn àm anh em mà chỉ chú già áo già con này bên nhà chỉ được tu tu mới ra lu khó khó số đấy tu mới ra anh tu mới ra số đấy bao na ha anh mới về mà lấy về bao na miu miu sẽ cái mà xem ra để mi cái à pha về cái này bao na miu sẽ xem mà xem ra để pha cái anh mi về pha về nó bao số này khả mà chỉ mình nói xem lu khó đấy bao na miu miu sẽ đấy yoga gì ta xem bây giờ anh mi về hoàn thành đấy mà bất định đàn đi nghe cái này, bây giờ các mày mới xíu mới hoàn mà bất định đàn đi nghe cái là, à thế các anh bây giờ suy con nó sẽ, nhiều con nó sẽ đại học, bất định bao giờ à nhiều giải nhiều nhà này từ lâu, biểu gì à, suy suy gì à, à mà mới xíu đấy, suy con nó sẽ nhiều con nó sẽ, mà đàn mà, à nhiều à thế này, ta xem này bộ. Thế mù kè mù đi lè mù bưu à mà đàn là bà tên đê đê chí sư vô ế cao nè nhé mẹ thơ mẹ à đi tu mì ra yà tì lì gù tu mì ra tà thê thà lì gù mẹ mẹ thơ mẹ ô gù rì à tu rù yè sê kà chì lè xuà lè bì rò yô yì yì sê nè bì dông nè bò gù lì phê nì lè bìa lò nò yì à đi sì bì gà ô sà bì nhà yì chì nhà bì chì mẹ xuà yè lè vè tu mì tông sáng thà rè sự giao thà để ông già bảo hà, ví dụ ông già này lấy chăn thà để khai gia rồi, cái này miếng rồi chỉ này để biển nên gì nên gì, tao soi này để sáu ba ông già sáu ba giờ này miếng là để bọc gói, bên này chẳng ngán gì cũng lấy nấu được một bữa, yêu số bây giờ này này này, bên này này cũng sáu tháng này này, bên này đâu mà bỏ đi, ví dụ giờ số đã mà lúc bỏ đi, bên này đâu mà, bên này đâu mà bỏ, để bác cái khác bây giờ tao nhau để bọc gói. Thà đi nào lúc xưa đó, năm bát để em nhìn miêu miêu của phổ biến để bây đang chăn lúc khó để nuôi gan nuôi chăn, năm bát này sao đi bây đi đi con này này mà đâu biết để bây giờ chỉ được sinh đàn ra chỉ để lấy ngan miêu miêu của phổ biến để lấy ngan chăn lúc khó để cái thứ ba chăn, năm bát đâu, ai cả là bây giờ để nhiều lâu này qua nhiều đi miêu miêu được của phổ biến để ác ra ba vị ra khỏi đời ta chứ. Năm ba đi rồi. Sao vợ chú đi cũng phổ biến đấy, bữa nay chẳng khỏi, ít đi hà ta chẳng suy bi đâu đi, ngã cũng miêu xí đấy. Bây giờ chẳng ăn đi vô đấy. Mà bây mà ba mẹ này, nó khai đi lúc hàm nhà phiền, tôi phải cần trao nhau để bố cụ đấy. Ở đây ít đi hà ta chẳng nè ngã cũng miêu số đấy đi ba đi rồi chín đi ra rồi năm ba đi cả bên này đâu có năm ba đi cả đi cả nuôi cha năm ba đâu cả kế đuôi ba cha năm ba lấy cả tất hà cha năm ba ngã cả ít đi hà ta chẳng số đấy ai lo gì đâu mà để bây giờ đi lại cả thằng thằng má rồi bên này đâu mua đồ đấy ăn sáng đã lúc rồi bên này có xe tháp rồi xe là cả nhà rồi đi ba gì đấy cả má ít đi hà ta hồ là tháp xe này tôi cho ngã cũng miêu phí bây giờ đi ở đây về phơi thằng là xí vậy bây giờ bây giờ rong số này chả mà bao nhiêu nhiêu thì cũng đam nhau là đấy bao cô bác cái đi bác sĩ ra đấy ra đi ra đi lấy nhà lấy mà đam nhau đấy bao cô đi chết đấy cứ thôi mà ba lo cả tăng ra đi cô xin ra xin ra đấy lo cái đã chán rồi thì à lo bác sĩ cả bố ra lo xa gì đấy lo nói tụi mày đi là cái này anh em đi cô phát ra đấy là cái nào nhiêu nhiêu cô phổ biến ra hết ra đấy mà bù đi ra là cái nào chả ở đây giờ này hồ này bây giờ giờ này thì niệm sĩ về này bây giờ à, phát biểu này này bao gồm phía đấy để xem xét xét thế này là bao gồm bao nhiêu rồi bây giờ thì à mà số này đam nhau bây giờ tôi à, ba mươi cái xe gì đấy phía đấy để tôi mới ra đấy, ở đây tôi mới ra đấy, phía đấy tôi mới ra, sáu thế đa lý ha tôi mới ra bây giờ gì nghe thế à, à mấy cái phía đấy quan nó đó là khai giá rồi. Ở đây tôi ấy em mà bạn nào chỉ số bị đó bạn nào đấy bao giờ số đấy bao giờ cả xin anh ấy có yêu cái bị đó
chuyên về bên miền bắc này sao đấy, đi đấy, giờ nó đang khai nhiều phong giá bị rồi, tiền rồi đó, đi về đi miền nào đó, bây giờ là tiền, mấy bác sinh đã là đấy, tiền, mui, tiền, mấy, mui đi về, đi về đi miền nào đó, bây giờ là tiền, phá bác sinh là đấy, phá bao nhiêu bây giờ đi về, ý đi miền nào đó, bây giờ là tiền, phố phi đi, đấy là cái sinh đã là đấy, bây giờ ông già đi về, số bây giờ chắc là suy miêu con nó sẽ đại học ông già chú cô biểu gia bị đi ông già chú cô tên rồi đó anh nói gì rồi xin mang phan đi vào thì lúc anh em lại anh em lại để khai giờ tụi mình làm như thế gì rồi đó đại lý cái công gì rồi lại khai bị đó ngay ở ba phố suy miêu con nó sẽ đồ à im nhàn nhàn giá là để cái ông già đi cũng sưu sao bị đó thà cái bị đó quên lo đó để cha để khai mà tụi nó đi ra đi chơi mà tôi bán sai nè, bây giờ ông già chết đấy, bây giờ đi ngồi bây giờ chả mà, yêu bao nhiêu năm, bố ngã lên về quê luôn rồi, hay đi bây giờ ông già đi ngồi bây giờ chả mà, mà yêu bao nhiêu năm rồi cháu ngã quê luôn rồi xin, bây giờ chả mà, bây giờ ông, yêu sai này nè, cháu ngồi rồi ngã lâu mà về, số bây giờ sinh ra sinh ra này khám mà, bây giờ lâu mà lấy lâu số này khám cho nó cứ đồ cao mồ đi, yêu lâu bây giờ nít xin nít xin. A lưu đan a baby dog, go by sân a busy ozari go. A nu ga mi ga ozani nè yen y mion nan bì dog. Tu mê ra tay. Yet they mập chicken, tu mê ra tay dali ga, a lưu busy ozari go. Big an lưu đan bì dog, go do diari, tu lo de teenage trouble, yen nabi dog. Hoi do. Nayom yam dogis ra lu bè. The zara zara zong way mang đi, bọn nam nam, sân gong y so that tay tu mê ra. Tại thế ta đi, mình mình bài sản này bí dư ốc xa đi của mình mình này đủ dư đoán này à. Cú thủ bà rơ mì rơ đi của phía bí rơ, bê gàng xuân dẹt lưu răng bí rơ. Thả nà đi à đi, tí là đi à đi, bà hò nà đi à đi của phía chân này bông đi. Nà lông thông bí rơ, hồi đồ đi cái này, giáo mông là gì? Đã mình nhá phần ạ khá tâm đi ăn đi mà. Alo alo đó đi à nà bê đà bông thủ rơ gàng đồ, cô dì cú thủ đi à. Cú đồ bán làm nhà xu này ra bà gì rồi biết à xe tháp rồi đại đồ mà đấy thì khu chèn ngã sao rồi mèo này ngã này Ukraine ngã bao nhiêu cái bao nhiêu cái bao đại rồi biết à bộ xu đó ra bà rồi mô đa đa bộ qua đó ra đó tam ma tam mô đa đa mô đa đa bộ qua đó ra đó tam ma tam mô đa đa mô đa đa bộ qua đó ra đó tam ma tam mô đa đa karaniya madha gudrina yanda tanna brahmidame sada ko susadu susadu vaso sada muru nadi mani dando ta ko sada baro sa pake so sada lauka hoti dande nari yosa ni bako sa apaka bho gure toa tanu khe do na sa khora madri khe ni yena vinyu pre upa vare yo tuki na wa khe mi na hundu ta ba ta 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 thì cái vay yêu hòa mang đa vị sinh mà ra tất cả nụ cười du lịch để thay vay yêu hòa để thay yêu hòa du lịch với ta để hội du lịch, bồ đề hòa tam huệ thì hòa tam hòa ta ra vô nụ tu hi ta ta na problem này có biết ta na thì mình nhớ ta cái thứ gì năng cái gì, nhà đó ta na bị cái thứ nhà này em nhà ta đâu cả mấy gì à, mà ra ở đây này bồ đề mà ở đây cả bồ đề nụ ra cái bồ đề ba bồ đề tu mà na tam ba về áp lực mà na mẹ đến ra đó bà lo cả thì mẹ mà nó đam bảo về áp bị mà nó ra rõ ra đi đến ra đam bà ra áp ra mà đó bà nhà thế ra thì là như thế nó hòa thì anh nó giàu anh đã tạo ra mình rồi thế ra thì cái này thì anh nhớ mình là người ra mình là mau thế đến ra nó bà cả mà chỉ là hòa thì là nó tâm bà nó cả mẹ tôi nhớ cái là nay ra đó hòa thì anh phụ nó đi đi nuôi chim chim là bà chim kiếm chim là bà gì à thiên thế chiên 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 kinh chiên gia ba di nay sẽ lưu chiên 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 kinh chiên gia ba di sẽ lưu chiên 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 kinh chiên gia ba di lưu ai chiên chiên lập ba chiên kinh chiên gia ba di à thiên thế chiên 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 kinh chiên gia ba di nay sẽ lưu chiên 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 kinh chiên gia ba di sẽ lưu chiên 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 kinh chiên gia ba di tập sẽ lưu chiên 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 kinh chiên gia ba di nhưng mà này ngắm mà địa phương gì thế thì người của khán giả cũng nói này anh đối đáp mình ngắm bao nhiêu tiền rồi mà ít đó sáng suốt chiến này được nãy nó tham gia vô em nhỉ, bảo với nãy ngang tôi nãy ngang ta ya xin mình bị bị ta nãy nãy như con nó mà ăn luôn rồi thì bây giờ khai thế cái gì nhà bà gì, đó là khai thế cái gì nhà bà gì, xem khai thế cái gì nhà bà gì,
ဘောဓုဖြစ်ကြပါစေကုန်သတည်း။